ကဲခုရောက်ရှိနေတာတော့စင်ကောင်းတောင်ပဲဖြစ်ပါလေဗျစင်ကောင်းတောင်ကခုတလောမှာဆိုရင်ဆိုရှယ်မီဒီယာတွေတစ်တော်တွေမှာအရန်ကိုနာမည်ကြီးနေတာကိုတွေ့ရတယ်ဗျစင်ကောင်းတောင်ကမန္တလေးတိုင်းကြောက်စဲခရိုင်မှာတည်ရှိပါတယ်ဒီနေ့မှာတော့ကြုံကြိုက်စွာနဲ့ပဲတိုက်တိုက်ဆိုင်ဆိုင်ကိုပဲစင်ကောင်းတောင်ကိုရောက်ဖြစ်ခဲ့ပါတယ်လိုင်းပေါ်မှာနာမည်ကြီးနေတယ်လို့ပါပဲအရန်ကိုတာရပါတယ်ဗျမြေကြီးကလည်းအေးနေရပဲဗျာချိုးလို့ရန်ကောင်းတယ်နောက်ပြီးကြည်လဲကြည်တယ်တန်လဲတန်တယ်ရေကလည်းအရန်မနစ်တော့နစ်မှလည်းမစိုးရင်ရဘူးဗျာဒါပေမဲ့ရေစီးလေးတော့တော်တော်တန်ပါတယ်ကုံကြားစိတ်လေးလည်းဘလို့ရှိတယ်အစားကျွန်တော်ပြောပြပေးပါမယ်ဗျာအဲ့ဒါကြောင့်မလို့ဗီဒီယိုလေးပြအောင်ကြည့်ကြပါအောင်โอเคရဆိုကျွန်တော်တို့စားလိုက်ကြရအောင်ဗျာကောင်းတောင်ကြီးပဲဖြစ်ပါလေဗျအခုကတော့စင်ကောင်းတောင်ကြီးကားလန်းကိုကျွန်တော်တို့ရောက်ရှိနေတာပါဒီကားလန်းကတော့ကြောက်စဲခရိုင်နဲ့ဟန်မြင့်မူရွာနေပြီးတော့ရှမ်းပြည်နယ်ရွာငန်းကိုဖောက်ထားတဲ့လမ်းပဲဖြစ်ပါတယ်ရှမ်းပြည်နယ်ရွာငန်းကနေဘယ်ထိသွားရလဲဆိုတော့အောင်ဘန်းထိသွားရပါတယ်ဗျအောင်ဘန်းရောက်လို့ရှိရင်လမ်းဆုံးနေပေါ့နော်ဒါမန်းလေးတောင်ကြီးကားလန်းလို့လည်းလူသိများတယ်ဗျကျွန်တော်တို့ဂျားရက်တရက်မှရောက်ဘူးတယ်ဗျလူလုံးလုံးမရှိဘူးပေါ့နော်တော်တော်ရှားတယ်အခုကတော့ဒီနေ့က24ရက်နေ့ဖြစ်တဲ့အတွက်လူတွေရမ်းစီတယ်ကားတွေလည်းတော်တော်ပေါ်တယ်ဈေးတွေလည်းအရန်စုံတယ်ပေါ့နော်အခုကျွန်တော်တို့ကကြတော့ဒီမြစ်ပေါ့နော်ဒီမြစ်ရဲ့အထက်ဆုံးဘန်ဂလိုတွေထိသွားပြီးတော့ကျွန်တော်တို့ကတဲမယ်ဗျဘန်ဂလိုရီကိုတဲမယ်ဆိုရင်လည်းဘန်ဂလိုရီကတဲခိုကားတွေပေးရတယ်ပေါ့နော်။ညအိတ်တော့တဲလို့မရဘူး။ဒါပေမဲ့တနေကုန်ဘန်ဂလိုတစ်ခုကိုတနေကုန်ငှားထားလို့ရတယ်။တနေကုန်သာအတွက်3000ပေးရတယ်ဗျ။အခုကျွန်တော်တို့ငှားတဲ့ဘန်ဂလိုပေါ့နော်။သူကစားတောက်ဆိုင်တွေကနေဖွင့်ထားတယ်ဆိုပေမဲ့စားတောက်ဆိုင်စားတောက်ဆရာကတိတ်အဓိကမကြဘူး။အဲ့ဘန်ဂလိုရီငှားကအဓိကလိုမျိုးဖြစ်နေတယ်ဗျ။ဘန်ဂလိုရီကငှားကတည်းကတဆိုင်နဲ့တဆိုင်မတူဘူးလို့လည်းသူတို့ပြောတယ်ဗျ။ဒါတော့ကျွန်တော်တို့မေးမကြည့်မိဘောเนาะဟုတ်ချင်လည်းဟုတ်မယ်ဟုတ်ချင်မှလည်းဟုတ်မယ်သွားရင်တော့မေးကြည့်ပြီးမှငားကြပါလို့ဒီမှာဆိုင်တွေကတော့တော်တော်စုံနေဗျဆိုင်တွေအများကြီးပဲပေါ်တယ်အကုန်လုံးကတော့စားဥယျာဉ်တွေပေါ့နော်ဒီအပေါ်မှာကားပါကင်ပဲလုပ်ပေးထားတယ်ပြီးရင်ကမ်းခြေမှာသွားပြီးတော့ဘန်ဂလိုလေးနဲ့နေရာလေးနဲ့ငှားရတာပေါ့နော်ဒါကြတာတွေကနေဝိရိယများတော့ကားတွေပဲများတယ်ဗျဒီမှာကဲအခုဒါဆိုရင်တော့ကျွန်တော်တို့နားမယ့်နေရာရောက်ပြီဗျဒီပန်းဖြေသကန်းမှာနားမယ်ဒီပန်းဖြေသကန်းပြီးမှလည်းတောင်တန်းရှိတယ်ဗျဒီတောင်တန်းနေတောင်ကုန်းနေရာကျွန်တော်ထင်တာမလွဲဘူးဆိုရင်တော့ရှမ်းယိုးမနဲ့တဆက်သေးတယ်လို့ပြောလို့ရတယ်ဗျဒီမှာကြောက်တွေဖြိုးချထားတာကိုတွေ့ရတယ်ဗျ Hello အားလုံးပဲမင်္ဂလာပါကျွန်တော်ဦးမြင့်မူပါဗျဒီနေ့တော့ကျွန်တော်ဘာညာတရကပေါ့နော်ကဲနှုတ်ဆက်တာပေါ့ဘာလို့ဆိုတော့ကျွန်တော်မျက်နှာလေးလည်းပါချင်လို့ဗျဟဲဟဲအဲ့တော့အခုကျွန်တော်ကန်းချီကိုသွားမယ်ကျွန်တော်ကားပေါ်အဖွဲတော်သားတွေကတော့ကန်းချီရောက်သွားပြီပေါ့နော်ဟိုမှာမြင်နေရတာစင်ကောင်းတောင်ဗျအဲ့စင်ကောင်းတောင်တေချာကြည့်ရင်တော့စင်ကောင်းနဲ့တူတယ်လို့လို့မတူတယ်လို့လို့ပေါ့နော်မမဆောင်းပေါ့အားဒီမှာဒီပန်းဖြေသကန်းကိုလာကြတဲ့ကားတွေဗျအချို့ကားတွေကအောက်ထဲကြီးဆင်းသွားကြတာအောက်ထဲမှာလည်းကားရက်တရာနေရာတွေပေါ့နော်ဟိုးမှာကျွန်တော်အဖွဲသူတို့နေရာဥပ္ပုတ်အတွက်သွားကြပြီနေရာအတွက်ကဒီကခုနကျွန်တော်ပြောလို့ပဲ3000ဒီမှာဆိုလို့ရှိရင်ဘောဝင်နေငားလို့ရတယ်ဘောဝင်ငားတယ်ဆိုတော့လည်းအထင်မသေးလိုက်နဲ့ဗျဘောဝင်ငားကလည်းအတောင်းပေးရမှာပါဗျတနေကုန်စိတ်ကြိုက်စောပေါ့နော်ဒါပေမဲ့ဘောဝင်ပြန်အပ်တဲ့အချိန်ကြလို့ရှိရင်တော့ပေါင်ကြီး2000ပြန်အပ်ပါတယ်အဲ့တော့ဘောခွင်းငါးက8000လို့ပြောလို့ရတယ်ပေါ့
Jadi mah Bangalore ni, Bangalore ni dia wen dua lagi aje mah. Ni aku tu yah de. Lada bang, ya aku tan lidi ni dia lupa tarai. Terhal isi. Ni iya le cili ni apa dia? Tapi ni lagi dah ni tan sen cuci ni bau dua de. Luri le ni aku si lagi dah cina tin dah. Dalam ni aku dah mah tin dia. Kalau le tu le cina bermak kau jauh nua, bawa lumi siu ni. Aku mah motor ni leh silu jaya, bukan? Motor khomla, sali bukan? Sali bukan? Naga sedar tarik li tu. Sali leh silu jaya. Hai sali si kau leh cina cahad lau tu. Tiang nak tahu lu cari ya? Aimeh tahu ni tahu zitu ni mah mahau pabu. Ani mah pawai ngalai bukan? Tuh pawai si jam itu. Ia lo cuni anda ke cuni ati ni bukan? Aimeh lu tak kurang memihau dia. Ah, so ini jenar jual lalai, jai lu yang lu terawan itu dia orang jai jimi ya. Ini mukalah ye, jual jaga. Jenar ya dengan jenih. Kurang, matu apa yang mayau sih bime. Jenar beri uli uci lai deh cima. Kurang tu apa yang hudu ada lu, kanza ya sih buat wah. Siu baribya. Ada cakap malu. Jenar tu ala lebar kerariu. Beri uli deh pine. Di cima dan dia biro. Insa biro apa barai. Di beri uli ni pada biro. Jodoh dia dah dong dia si kelusin, kau mana? Mana ke bibu, wibang ke bibu, tangsu jemari dia. Jangan ya channel itu terbocor resolusin, subscribe nih ke bibu dia. Di dina ini yang le, nudi value bah, nih ke bibu dua tangsu jemari. Oh, terawih ni lainnya jero, terdor lah balik ya. Luri ale mian dia, hu nau macam terdor mian le, no terceng lu be. Luri ya, caw ini mah api dia. Caw la mian la, jono mah jodoh, bukan orang tenar lo, sokji mian tenar dia. Hau cama hau mah bana. Di le tu le, jono kuma mah mian bida jawa. Cua le dia sejal lu te mian lu jodoh jari dia. Aime si mian lu terdor cire, cire terdor cire. Si sida na lu, ayam u culu kau ne. Jadi awak cuma jauh dong ni jauh ke ni, bukan? Ni jauh ni biar apa? Ali di sini. Aro, ni macam mana tu? Bobi cira dana apa dia? Aro singgung dong ni, yang lawa ni. Aja nuri ya, terma sini Bangalore, bukan? Bangalore ya, lo yang lawa ni, dah macam. Tekuk leh tu, tapi macam tu itu lu kan zara dia. Niat awak ni aro, hobi mah lalajin tu itu je. Bangalore mah ngajalu tenek dia. Jadi mah tu no, kami sendiri ni tapung jai ni jare kau malih kan? Naga siugen itu lo yang cecia kau maja. Kita no kan dia ni tercecia ubio, hobi mah luri pelau niale pelau pio ni jale tercecia tua cik ini. Cuma tengah ni, jauh tu awak lu kan zara, boleh ya? Tu yang boleh dia. Di mana biar ini jauh ni bukan? Biar ini jauh ni sah dia temen si dan banyak lu sah tau dia jauh ni. Ada sih kerja nama dia, kerja nama dia. Di mana macam ni pun dia bau dia pun dia kah ni jauh bukan? Nisan liya terus le. Jangan dia jangan dia mau hidup dia. Biar sih ni tu orang dia leh new rumah. Okay, asu ini cina le sen cium meja, cina beri ulai jadi ni macam cua deh, bukan? Aku masih sen cua mana, cina jadi sen ini. Kerana jono kongcha jenah dia, kongcha udah awak ada ina gua mati di dia ya, awak mah keri siro sunai nai jangan jono kongcha gaya kono. Apa yang jaro jono beliau mian dia apa ni mana jono kongcha bi coba di dia. Ia kongcha dalam pelu pio dia kau mah mati kono, pio dia kau ni. Kerana ini jono beliau liat ro terlalu bawa dia, cuci ubi ke jadi tu ke alamu cedut je mana.
video leo chine da de soin like comment le ri pe ga ja baung ya di kan ji ne pat tat pi lo me jin na le shi de soin le chano me ga lo ya ba de chano ti da le ri di video de ma ma pyo pye khe bu so yin chano phie pi lo ya aun lo bo ya lo a long che tu de ma le na video le le me a pe ja baung no bye bye ya mi ya I've changed for the better this time. I thought I would never be fine. I strive just to say I'm alright. And for the first time in a long time, I'm alright. I've seen a lot of change, been through a lot of pain. Some things are not the same as they were a year ago, but all will be okay. I move on each and every day. The past is where it stays, way back a year ago.